ကယက်မျိုးသားလုံမြောက်ရေးတပ်မတော် KNL တပ်မဟာတင်းနဲ့တပ်မဟာငါးချောင်းမှာရှိတဲ့စစ်ကောင်စီရဲ့မက်ဆီထာစစ်စေးရေးကိစ္စခန်းကို KNL ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ရဲ့မက်ဆီထာစစ်စေးရေးကိစ္စခန်းကိုဧပြီလ24ရက်နေ့မနက်4နာရီမိနစ်30လောက်မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးမနက်9နာရီမှာသိမ်းယူနိုင်ခဲ့တယ်လို့ KNU ကဆိုပါတယ်။တိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်သား5ဦးတိစုံပြီးလက်နက်ခဲယမ်းတွေကိုသိမ်းယူနိုင်ခဲ့တယ်လို့ KNU ကပြောပါရယ်။မဲစစ်ထားကိစ္စခန်းတိုင်းတပ်ဖွဲ့ကို KNU တထုံခိုင်ရန် KNL တပ်မတကယူဟာရုံထိုင်မှုဘူကြီးစိုးရံဘူနဲ့ဟူတော့ခိုင်ရန် KNL တဲ့ရင်တရားနှစ်ကဒုတရင်မှုဘူကြီးဘူတော်တို့ကဥဆောင်ပြီးအဲ့ဒီတိုက်ပွဲအတွင်း KNL ပူပေါင်းတပ်ဖွဲ့တွေဘက်ကထိခိုက်မှုမရှိခဲ့ဘူးလို့သိရပါရယ်။KNU ကအခုတင်းယူလိုက်တဲ့မက်ဆီထာစခန်းဟာဆိုရင်တပ်မဟာ9နဲ့တပ်မဟာ1ကြားမှာတိစောက်ထားပြီးအချက်ချာကြတဲ့ gate စခန်းဖြစ်ပါတယ်။အဲဒီစခန်းမှာစကခါ၈လက်အောက်ခံခမရ၄ရက်တည်ရင်လက်အောက်ခံတပ်ဖွဲ့ဝင်တွေတပ်ထိုင်ထားတာဖြစ်ပါတယ်။အဲ့ဒီစခန်းဟာဗီဒူရေကိုစစ်ဆေးတာမတရားဖမ်းဆီးနှိပ်စက်တာစခန်းထဲကိုခေါ်ပြီးလူသားတိုင်းကအဖြစ်ဖြူလုကလူခွင့်ရေးတွေကိုကျူးလွန်နေတဲ့စခန်းဖြစ်တယ်လို့ KNU ကဆိုပါတယ်။မက်ဆီချာစခန်းမှာစစ်ကောင်စီတပ်သား15ယောက်ရှိပြီးတိုက်ခိုက်မှုအတွင်း9ယောက်သေဆုံးပြီး10ယောက်ကတော့စခန်းကိုဆုတ်ခွာပြီးထွက်ပြေးလွတ်မြောက်သွားတယ်လို့ KNU ကပြောပါရယ်။